အခု Valley of the King Pharaoh ဘုရင်နေမြုပ်ခဲ့တဲ့ဂျိုင်ဝမ်အဲ့ကိုသွားတယ်အခုတွေ့တဲ့ကူလေးပေါ့နော်သူကဒီအနီးနားမှာအခုရှာတွေ့တာလား62ခုရှိတယ်ခုနကအဲ့မှာ1 4 6 8ခု9ခုပဲဖွင့်တယ်လက်မှတ်တစ်စောင်ကိုခု3ခုတဲလို့ရတယ်ဒါပေမဲ့တချို့ special ဂူတွေရှိတယ်အဲ့ဒါတွေကကြတော့အဲ့လက်မှတ်ထဲမှာမပါဘူး3ဟုတ်တယ်3ခုကျန်တဲ့ဂူ3ခုရှိတယ်အဲ့ကောင်ကပတ်စံပို့ပေးရတယ်တချို့ဟာတွေကလို့တော်တော်များတယ်ဒေါ်လာ30ကနေပြီးတော့ဒေါ်လာ100အထိပေါ့နော်အဲ့လိုမျိုးဈေးပါဖြစ်တယ် So if you'd like to pick a photo, you can take it beside the drag. Oh, okay. Stay here. $5 special. Oh. Yeah. Special, okay. Is it? Yeah. တို့ဒီမှာဂူဝင်မှာကျင်းကျုံသမိုင်းဟောရေးပြတာเนาะဒီလိုဝင်သွားတယ်ဒီမှာချမ်းပါရှိတယ်သူတို့ပစ္စည်းတွေလောင်တဲ့အခါမှာတော့ဒီကောင်ပြီးလို့ရှိရင်ဒီမှာတော့အလောင်းထားတာဓာတ်ပုံဗီဒီယိုရိုက်မယ်ဆိုရင်ဒီကောင်လက်မှတ်တီးတန်းတစ်ခုဘယ်လောက်လဲ300 Egyptian ပေါင်ပေးပြီးတော့ဝင်ရတယ်မဟုတ်ရင်အထဲမှာဓာတ်ပုံသူတော့ပေးမရိုက်ခုကျွန်တော်သွားလဲမှာကဂူနံပါတ်1 Ramsan 4မာကူပေါ့EV2 Ramsan 4 Pharaoh ဘုရင်ရဲ့ကူပေါ့နော်ဒီမှာပုံပြစာရေးလာတယ်ညနေချက်တယ်ဒီကောင်တွေကဒီဖယ်ရိုဘီသူတွေဝါပြီးတော့ဗောနော်နတ်ဖြစ်သွားတဲ့အချိန်ကြလို့ရှိရင်သူဖြစ်ချင်တာတွေရေးရတာလေခုနကကြိုက်တော့ဗျာကျွန်တော်ရင်ထင်တာသူတို့ရဲ့ဒီလက်ရှိဘဝအကြောင်းရေးရတာမဟုတ်ဘူးသူကနောက်ဘဝမှာဖြစ်မဲ့ဟာနောက်မှာတော့You need to buy extra ticket for camera. You don't need it. Có loại thế vậy, nấu theo. Cho nó khuရောက်နေတဲ့နေရာကတော့သူတို့ခေါ်တာမြင်ရလားမသိဘူး Valley of the King ဘုရင်တွေကိုမြုပ်ထားတယ်ပေါ့နော်တောင်ကြားဒီမှာစိုင်းမုတ်ရှိတယ်သူ့နာမည်က Valley of the King မှာကူတော့ဂူနာမည်တွေတော့အများကြီးသူ့ဂူနာမည်တွေနဲ့ခုလက်ရှိတော့သူတို့ဟိုတွေ့လာတာဒီ Valley of the King ဘုရင် Pharaoh ဘုရင်မြုပ်တဲ့ဟာတွေကို60နဲ့2ခုသူတို့လက်ရှိတွေ့တာပေါ့နော်အရင်ခေတ်တုန်းကအဲ့ Pharaoh ဘုရင်တွေကကြတော့သူတို့တေပြီးသွားလို့ရှိလို့ရှိရင်နောက်ဘဝဟိုရောက်ဖို့အတွက်အဲ့လိုဗာလဲနှက်ဖြစ်ဖို့တော့ကိုသူတို့က pyramid ကြီးတွေတည်ပြီးတော့သူတို့အလောင်းတွေကိုအဲ့မှာmummification လုပ်မာမီရုပ်ထုလုပ်ပြီးတော့အဲ့မှာမြုပ်တယ်ဒါပေမဲ့
အဲ့လိုမြုပ်ပြီးတိတ်မကြခင်ဂူတူးတဲ့သူတွေကပေါ့နော်လာတူးတော့သူတို့ရဲ့ရုပ်လောင်းတွေယတနာတွေကအမြင်နဲ့အဲ့လိုပျောက်တော့နောက်ပိုင်းဖယ်ရိုဘီယင်တွေကကြတော့ဒီ New Kingdom ကနေစပြီးတော့သူတို့ကဒီ Valley of the King West Bank ဒီနေရာမှာသူတို့ကမြုပ်တာကိုဘက်အချမ်းမှာသူတို့ကရွာရှိတယ်ဒီဂူတွေတူးပြီးတော့ဂူတွေစောက်ပေးတဲ့လူတွေနေတဲ့ရွာပေါ့နော်ပြီးရင်အထဲမှာနယံစေးပုံဖော်တာတို့အဲ့ဒီဂူတူးတဲ့လူတို့တက်တက်ရွာရှိတယ်ဒီမြေကြီးအောက်ထဲကိုတော့တူးချလိုက်တာတူးပြီးတော့ဂူလောက်တယ်ပြီးရင်မာမီရုပ်ကိုအဲ့ဒီမှာမြုပ်တယ်ပြီးရင်ဂူကိုအဲ့လိုအသေးပိတ်ချလိုက်တယ်အဲ့တော့ဂူတူးတဲ့သူတွေကအလွယ်တကူလာရှာလို့မလွယ်ဘူးပေါ့နော်ပြီးတော့ဒီနီနာတဝိုက်ကကြောက်လဲအဲ့လိုသူတို့အဆောင်နဲ့နေတာလို့ပြောတာပဲ We got small rooms inside, burial chamber, and the chamber which is have painting inside, many painting, reflect what happened at the other world, what happened in heaven. After this, Pharaohs will showing what? Pharaohs will see what? How the life is organized in heaven. So, heaven world is. I thought this one is their current life. No. This one is for afterlife. Afterlife. To protect the mummy and to protect the treasures and the guidance book as a guidance book to other world as if rocket go to the space. So this tomb, can you imagine that as if a rocket or a spaceship takes the mummy to the heaven like this. Ramsam 3ဘူးကတော့တော်တော်လေးရှိတယ်ကျွန်တော်ဘူးကနေဝင်လာရင်ချမ်းပါတွေအများကြီးပဲဆုံးပြီဘယ်နဲ့ကြာကပိတ်နေတော့မရှိတော့ဘူး ဂူထဲမှာအသက်ရှူတော့မကြောက်ဘူးတော်တော်လေးတော့ပူတယ်လေဝင်လေးတော့သူတို့ဘယ်လိုလုပ်ထားလဲဒီမှာခန်းလေးတွေရှိတယ်တော်တော်ကြီးတာပဲဒီကူကအနှစ်ကြီးပူလာရှင်နာရောက်တော့ပေးမှုတယ်လို့မာနေရက်သွားတယ် This tomb 113. Okay, one of the longest tombs. ဒီကောင်က Mary Tham ကူသူကတော့နည်းနည်းလမ်းဘူး10နာရီခွဲလောက်ကိုတယ်တော်တော်လေးကိုပူနေတာဒါတော့စောင်းရသည်နော်ຫນွေရသည်များလာတော့တော့ပူပဲဝါအနက်ကြီးပဲဒီဘူးကြီးကတော်တော်လက်တာပဲတခြားဘူးတွေကဒီတိုင်းရေပင်ကြီးလေးဖြည်းဖြည်းလေးပဲဆင်းသွားတာဒီကောင်အနက်ကြီးလေးလက်နဲ့ကင်ပြီးတော့ဆင်းရတယ်
ထိုင်တော့တော်တော်ပူတာပဲအထင်းမှာအသက်ရှူတော့လုံးဝမကြက်ဘူးအဲ့ဒီပူတာတစ်ခုပဲညနေချက်တွေကတော့ဆေးတွေကွာနေနေရန်နေမှာတော့တော်တော်ကြံသေးတယ်ဒီဘေးနေရန်လူထိလို့ရတဲ့နေရာတွေတော့မရှိတော့ဘူးပေါ်ဘက်တွေတော့ပဲကျန်တော့ဒီကတက်တော့မရှိဘူးဒီ bread ချော်မလဲအောင်ထည့်လေးတွေလို့တော်တော်ကျဲတာပဲတော့သူ့ရဲ့ကူကြီးကြောက်သားတွေကွာသွားပြီကွာသွားတော့သူကဆေးပြန်ရေးပြီးတော့ပုံပဲပြန်ပေါ်လာဒီမှာဆေးရေးထားတဲ့ဟာဒီကောင်ကငကိုမူလာကြံနေတဲ့ကြောက်ထွန်းလာတယ်မြန်မာ Myanmar. Hoş. Hoş da hoş. မြုပ်တဲ့ကူမီကူတွေကပလိတ်တော့အခန်းရှိရဒီအခန်းကတော့မီထွန်းလာတယ်ကူရောဒီမှာဒီမှာခေါင်းမာမီရုပ်ထဲတဲ့ကြောက်ခေါင်းလေးရယ်အဲ့ဒါကိုမြုပ်တဲ့မှာအခန်းရယ်အခုကျွန်တော်သွားလဲမှာဒီမှာတုံးအော်တူတူကမှန်ကလေးပြင်ပေါ့နော်သူက6နှစ်ကနေပြီးတော့နန်းဆက်ခံခဲ့တာ19နှစ်မှာအသက်ဆုံးသွားတယ်သူကတော့ဒါနောက်ဆုံးတကားနောက်ဆုံးတွေ့တဲ့ဂူနံပါတ်60နှစ်ပြီးတော့သူ့ကူက decoration ပေါ့နော်အဲ့လိုပြင်ဆင်ထားတာတွေပို့ပါဖြစ်တယ်သူ့အခေါင်းတွေတော့မှအဲ့လိုရွှေအခေါင်းတွေနဲ့လုပ်တာအဲ့ဒီကျွန်တော်အဲ့ကိုင်ရိုက Egyptian Museum မှာတော့ကြီးခဲ့ပြီးပါပြီဒီကတော့သူ့ရဲ့ဂူသူ့ဂူကိုသူကနာမည်တွေပါအကုန်လုံးအဲ့လိုမျိုးသူ့နာမည်တွေပါဖျောက်ပစ်ခဲ့တာဖျောက်ပြီးတော့ဒီဂူကလည်းလုံးဝကိုရှာမတွေ့ဘူးအခုနောက်ဆုံးမှအဲ့လိုမျိုးသူကရှာတွေ့တာသူ့ဂူကိုလူများတွေပေါ့နော်ဒီလိုမျိုးမတူအောင်ဆိုပြီးတော့ဒီမှာသူ့ရဲ့ဂူအကြောင်းရှင်းပြတာလားဒီဂူကတော့အထဲမှာသူကဓာတ်ပုံပေးမရိုက်ဘူးနာမည်တူတူခါမန်ဒီမှာတော့သူ့ရဲ့ဂူရနေစင်းပြီးတော့ကျွန်တော်ကအထဲကိုဝင်ဒီအခန်းကတော့ကလေးဘီရင်တူတန်ခါမန်ရဲ့ဂူထဲမှာမြုပ်ထားခဲ့တဲ့ပစ္စည်းတွေကိုပြထားတဲ့အခန်းသူကအသက်9နှစ်မှာဘီရင်ဖြစ်လာပြီးတော့19နှစ်မှာနှရဆန်သွားခဲ့တာသူနဲ့အတူမြုပ်ထားခဲ့တဲ့ရုပ်ထုတွေဖိုးတန်ရတနာတွေကိုတော့အနောက်ကအခန်းထဲမှာတီးတန့်ပြထားတယ်အဲ့ဒီအခန်းကိုတော့ဗီဒီယိုပေးမရိုက်လို့မရိုက်နိုင်ဘူးဒီတစ်တာကြီးတွေကတော့ကလေးဘီရင်ကိုမြုပ်ခဲ့တဲ့တစ်တာကြီးတွေသူ့ရဲ့မမ်မီရုပ်အလောင်းကြီးနဲ့အခေါင်းတွေကိုတော့လက်ဆာမျိုးကမူလနေရာကူထဲမှာတွားကြည့်လို့ရတယ်သူ့အလောင်းကိုအခေါင်း3ဓာတ်တစ်တာ5ဓာတ်နဲ့ထည့်ပြီးတော့သူ့လူတွေကမြုပ်ထားခဲ့တာဒီတစ်တာကတော့နံပါတ်5အပေါ်ဆုံးကတစ်တာကြီးရှေ့မှာနံပါတ်4တစ်တာဒီမှာနံပါတ်3တစ်တာဒါကတော့နံပါတ်2တစ်တာနံပါတ်1အဲ့6တစ်တာကြီးကိုတော့လက်ဆောင်မျိုးကသူ့ခုထဲမှာပြလာတယ်ဒီတစ်တာလေးကတော့သူ့ရဲ့ကလေးစားတွေကိုထည့်ထားတဲ့အိုးလေးတွေကိုထည့်တဲ့တစ်တာဒီမှာခွေးအားရုပ်ကြီးသူကအီဂျစ်တွေကိုးကွယ်တဲ့နတ်ဖျားတွေတဲကတပါးတဲ့
ဒါကတော့ဘယင်ဆောင်ခဲ့တဲ့ထီဒီမှာဘယင်ထိုင်ခဲ့တဲ့ရွှေပလင်အဲ့ဘယင်ရဲ့ခြေနှင်းကုန်တို့ဘဏ္ဍတို့ရှောင်းလန်းနေပါ